ကျွန်တော်မြောက်ကြလားအခုတော့ဖုန်းပြောနေတဲ့နောက်ဒိနာနေဝမ်းပြောအစားထောင်ပေးတဲ့လူကြီးကအများကြီးဆိုတော့ပြောရတယ်ရှုပ်လေးပြောလေးရှုပ်လေးအဲ့လိုဖြစ်တော့အဲ့တော့ကျွန်တော်လည်းဟိုမဖြေချင်တော့ပါဘူးဒီအခုလိုမျိုးပြောရတယ်ရှုပ်လေးကြီးပါဒါကဟိုသူတို့ပြင်ပမှာဖြစ်တဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့ဒီအစည်းအုံးထဲမှာဟိုဖြေချင်ခွင့်မပေးနိုင်ဘူးဆိုပြီးတော့ဒီကကျွန်တော်တို့
ကျွန်တော်တို့အနေနဲ့လုံမှာဖွင့်ပြီးပြီးလို့မရတဲ့အကြောင်းပြန်ပြီးပါပြီလာမှာပို့ပါတော့ဟုတ်ပါတယ်လုံလုံကြီးလာရဲ့လူရဲ့အကြောင်းတော့တော့ဒါအဲ့လိုပေါ့တခုခုဖြစ်မှာဆိုလို့ဒါဒီ တာဝန်ရှိတဲ့အဖွဲ့ကြီးကလာစောင့်ချောက်ပေးရတယ်နော်ဟိုရေရုံလေးရဲ့လေးရဲ့နောက်ပတ်သက်ပြီးတော့ဒီဆက်ပို့ပြီးတော့အမကြီးကဘာလို့ဆိုရအတူရပါအဲ့ဒါလည်းမမေးပါနဲ့တော့ကျွန်တော်မဖြေချင်တော့ပါဘူးဘာလို့ဆိုတော့အခုပြောသလိုပဲဘေးနာဟိုထိုးနေချက်တည်းအများကြီးပါတခုပြောလိုက်တဲ့အနေနဲ့နောက်ထပ်အများကြီးအများကြီးအများကြီးဝင်လာအခုပဲပြဿနာတော်တော်တက်နေပါပြီဒီသိန်း 走了呢，那你先没来吧？对，看到看到你。哎呀，快背呢！对对对对。我这，我这，等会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 ，
ยาวอย่างนี้จะน่ะนุ่งเนื้อดำมาไหมซีอุ่นกุญแจนี่เนี่ยเปลี่ยนไปจ้าบ้าเป็นเดือดดีดีเปลี่ยนมาเลยจะมาซื้ออีกไหมเอาก็อาจจะทำอะไรเส้นมันจะเนี่ยไปแต่เดี๋ยวบ้าเรื่องเนี่ยว่ากูหาว่าเส้นมันจะเนี่ยเปลี่ยนไปจ้าเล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 ยเปลี่ยนไปจ้า
မဟုတ်တဲ့အတွက်ကြောင့်ဒီမှာမဆောင်ပေးပါနဲ့တော့နော်တောင်းပါပါလေသူတောင်းပြီးမှတင်ရှင်းမယ်ဆိုလို့ရှိရင်အစည်းအဝေးကဗမာကဟိုလုပ်ပေးမယ်ဒါတော့ကျွန်တော်တို့ကဟိုအစည်းအဝေးနေနေရတော့မဆိုင်ဘူးလို့ထင်ပါတယ်သူတို့ကလည်းသူတို့အပြင်မှာဖြည့်ရှင်းပါလေသူကလည်းပြောသွားတယ်ဗက်ဆန်အောင်မရှိဘူးတောင်းမဲရှိရဲ့အပြင်မှာဆာနဲ့ငှားဖို့ကအခန်းအောင်မရှိတကယ်လို့ရွှေရှင်စီအောင်မှဒီလိုလုပ်မယ်ဆိုခွင့်ပြုချက်ပေးဖို့ဒီလိုမျိုးတွေအားကြတော့အဲ့ပုံမှာကြောက်ဘူးလို့ပြောချင်းနေရှိပြဿနာအကြီးဖြစ်မှာဖြစ်တဲ့အတွက်ကျွန်တော်တို့အစည်းအဝေးမှာဖြည့်ရှင်းဖို့ခွင့်မပေးနိုင်ဘူးဒါလည်းပေါ့နော်စီယုံတော့တော်တော်လေးရိုက်ခတ်မှုရှိသွားတယ်ဆိုလို့အဲ့တော့အငြိရပြရအောင်ခင်ဗျာတော့ကျွန်တော်ဖြေလို့ရှင်တခါအစွန်းနေထွက်ပါလိမ့်မယ်တက်တာပါအဲ့ဒီခေါင်းတော့ပြောပြပြေးရပါဟုတ်ခေါင်းလေးပါခေါင်းလေးပါအဲ့ဒါလည်းပဲပြောပြပါအစီယုံပါဗျာရုပ်ရှင်နေနေဒါစီယုံဆိုတာမိငယ်တိုင်းနေဖြစ်တယ်အခုလိုပြဿနာမှာစီယုံကဒါအဆင်ပြေဒါလည်းကနေဒါဖြေရှင်းပြရည်ရှင်အခုလေသူကအားလုံးအေဂျင့်သွားတဲ့အချိန်မှာကျွန်တော်တို့အေးအေးဆေးဆေးဖြစ်သွားအောင်ဖြေရှင်းပါပါဒါပေမဲ့အခုအချိန်မှာတော့သွားဖြေရှင်းလို့ရှင်ပူဆိုးပါတယ်နော်ဒီအချိန်မှာတော့ဘာမှမဖြေရှင်းသေးပါဘူးနောက်ပြီးတော့မှအေးအေးဆေးကျွန်တော်တို့တိုင်ပင်ပြီးတော့ဆွေးနွေးပြီးတော့ကျွန်တော်တို့အစည်းအဝေးခေါ်ပြီးတော့ကျွန်တော်တို့ဆုံးဖြတ်ပါအခုလောလောဆယ်ကတော့ကျွန်တော်တို့ပြောနိုင်တာကတော့အစည်းအဝေးကိုအသုံးပြုပြီးတော့ဖြည့်ရှင်းခွင့်မပေးပါဘူးအဲ့ဒါလေးပဲကျွန်တော်ပြောနိုင်ပါဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဟုတ်
这都是新的，都是上班的。刚刚来开门的对面，毛利瑞，我叫领导说的，我你们过，你们也吃不光，叫他叫阿贝的，你帮忙来不？通通阿贝的，比如热水都是广西的，阿龙话的，博爱的西的，搬家到了，哎，博爱的不如单位用，哎，热水都是，古的古的的，那老西的西的的，不都是他们妈妈都的。不，这老太太比较比较新嘛，叫新梅啦，不要变那些，叫那变那些新梅。新梅啦，新的，八角没有，就是家给阿的，八角不都广东了，明明阿偏的。八角的路老大嘞，就那啊电脑啊，好忙啊你，白白我就那忙啊嘛，对了，三年我们在八路啊，就那我们读嘛没说完了，就那八五班啊，哎呦电了，没一样照片我出来查了呗，看来那的路呗，路路路来骗你的了，都路来骗你的了呗，没想用啊就，一月真的我查了我们在，不这个安那的说，不咋个了。他话咯，他都要他买嘛，都大木知道，他面来了那个，爸爸嘛来木，爸妈来木老开门嘞，姑嘛，大比哦，大比哦，我非洲嘛，非洲过来嘛开门去嘞，哪里听见就落来写，表妹啦，面来边上写，哪来边上写妹啦，他面知道，第二呢不得比哦，他说知道爸妈表妈不懂，知道那姑真哩不给嘞，我他就没见那大姨，见那大姨那没见那知道没表，他都不见了不给了，哪里？哎，哎，我没见那大姨那大爸妈有，我有来知道吃的，我有。看表了，我有我啊，都要背了，爱背呀，做爱的嘛嘛包。这老都没有打，这老的都没发生嘞。对的，这老家老我有呀，切切平平的。阿龙我是也，阿龙也沈阳刚来后的，都这老再给改了，都一年了后的，那个路基他妈他妈是路基，都都这老没了，都在这老发生嘞。都在这里沿江的，我有这李大伟的，我一年了多了，七六级。啊嘞，这我当面的，当面的来看的，当面的接的。把利息为嘛？你讲，俺那地有烧瓦的牌呢，拉表呢，拉就先背着背。天边那地股呀，差完了。我估计那些太担心了，我说非洲嘛，看不见下雨就拉个利息没了。我估计是，我估计是哪里？哇，知道啊？这个苏东啊，等一个人，等一下，等当下，等一下，当下，苏东那边，苏东那边上路了嘛？忙的，苏东那边嘛是吧？拉烧瓦的呀，也没有。知道不？他要嘛，知道不？他要嘛，不生没要物，他要嘛，不生没要物，他光我不生没要物。这老油都涨了，过不涨过去，油都快没油了。马路家伙呢？大家讲嘛，叫单位有单位，没单位没安心了。你看，你看，你看，我们不要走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 ，
老弟，快点的，哥，送不了，谁能把这都带到我们屋了？不要给，好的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 ，好
်တယ်လည်းဒီကနေရေးနေတာပေါ့နော်ကျင်းနိုင်ပါမယ်ကျေကူတမလိုက်ပဲပေါ့ဆောင်းဝိုင်းပေါ့နောက်နိုင်ကွာဆောင်းနော်ဒီရပြီးွားရင်ကျွန်တော်ဒီကိစ္စကိုလည်းကျွန်တော်ချစ်တဲ့ခင်တယ်ဆိုရင်မီယာများဘသူဘသူကမှကျွန်တော်တင်းနေကိုလည်းမမေးပါနဲ့စိတ်နောက်ချက်အားလုံးကအလကားလာလဲတိဥသောင်းတွေအလကားလဲဆိုရရတယ်စိတ်တွေမြင့်နေပါတယ်ပြီးတော့ချမ်းချမ်းကိုလည်းကျွန်တော်ဒီကနေကျေးဇူးတွေမပြောချင်ပါနဲ့ဆောင်းလောက်ရင်တော့တင်းတော့တထောက်ရတော့လားဘာကြောင့်လဲဆိုတော့ချမ်းချမ်းဒီကျွန်တော်ကိုဒီချင်းဆိုမဲ့တွေ့တဲ့အချိန်မှာမင်းကြီးကိုကိုယ်လုံးလေးလာခဲ့လို့ချက်ချင်းလာတယ်ချာလာရင်ချက်ချင်းဆိုတယ်ရိုက်ကူးလည်းဆိုတဲ့အချိန်မှာကျွန်တော်3နာရီလောက်မှရောက်တယ်သူ2နာရီလောက်တည်းကရောက်နေတယ်ဆာလာကျက်တယ်မိုးရေထဲမှာဆိုတယ်လုံးဝမင်းကြီးကိုချမ်းချမ်းအဲ့အတွက်ချမ်းချမ်းအောင်လဲလို့အခုဆဲဆိုနေကျွန်တော်မကြိုက်ပါဘူးဘာပဲပြောပြန်ပြောရင် तू ကလည်းအလကားကိုဘာမှမရပဲကူညီခဲ့တဲ့လူတစ်ယောက်ပါအားလုံးကျေးဇူးတင်ပါတယ်အိုင်လပ်ယုံလေးဟုတ်ကဲ့ဟုတ်ကဲ့ဒီလိုနဲ့ပုံနဲ့ကျွန်တော်တို့ကတော့လည်းရှင်းလိုက်အောင်ပါနော်ကျေးဇူးတက်ဆက်ပြီးနော်6ခွဲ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 6ခ